အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Paris Saint-Germain အသင်းရဲ့နာမည်ကျော်ကစားသမားညီမာကသူ့ရဲ့ club အသင်းနဲ့လမ်းခွဲဖို့စဉ်းစားနေပြီးတော့ PSG ကနေထွက်ခွာတော့မယ်ဆိုတဲ့သတင်းတွေတော်တော်လေးကိုကြားနေရပြီဖြစ်ပါတယ်အသက်30ရွယ်ရှိတဲ့ Brazil အဓိကကစားသမားဖြစ်တဲ့နေမာကိုတိုင်း PSG မှာ9နှစ်ကြာကစားခဲ့ပြီးတဲ့နောက်ဒါ PSG ဘက်ကသူ့ကိုရောင်းချဖို့စဉ်းစားလာပြီးရောင်းချဖို့လည်းပြင်ဆင်လာတယ်ဆိုတော့ report တွေနဲ့သူနေမာကိုတိုင်း PSG ကပါလမ်းခွဲဖို့ PSG အသင်းကထွက်ပြီးတော့အသင်းသစ်ပြောင်းဖို့ထိစဉ်းစားနေပြီလို့ဖော်ပြလာပြီဖြစ်တယ်။တစ်ချိန်တည်းမှာ PSG အသင်းဘက်ကသူတို့ရဲ့နီးပြားသစ်ဖြစ်လာမဲ့ဒါ Christopher Galtier ကအခု Nice အသင်းကနေတရားဝင်လမ်းခွဲသွားပြီဖြစ်တဲ့အတွက်ကြောင့်ရပိုက်တဲ့မှာ Paris Saint-Germain အသင်းရဲ့နီးပြားသစ်ဖြစ်လာတော့မှာဖြစ်တယ်။ PSG တွေနဲ့လက်ရှိချိန်ထိ Mauricio Pochettino ရဲ့ဒါဒီယာရုကထုတ်ပယ်ဖို့အတွက်ရိုချေးငွေကိုသဘောတူညီမှုမရသေးပဲဖြစ်နေတယ်။ report တွေရတော့ Pochettino ကို Paris Saint-Germain ကသူ့ရဲ့လောက်ခလာစာအပြေအဝအဖြစ်ဒါ Euro 15တန်းပေးရဖို့ရှိနေပေမဲ့တစ်ဖက်အကြားပါအခုချိန်ထိဆွေးနွေးနေစဉ်ဖြစ်တယ်။တစ်ချိန်တည်းမှာပဲဒါဒီ Neymar က Paris Saint-Germain ကထွက်ပြီး Europa Club အသင်းတစ်သင်းကိုပြောင်းမယ်ဆိုတဲ့သတင်းတွေကကြေကြေလောင်လောင်ဖြစ်လာတယ်ဒီချိန်ထဲမှာပရီးမီးယားလိဂ်ကနယူကာဆယ်အပါဝင်အခြားသောကလပ်တွေ CDA ကဂျူဗန်တက်စ်အပါဝင်ဘာဆိုလာအသင်းတွေကလည်းသတင်းထွက်နေတဲ့အခြေအသက်30ရွယ်ရှိတဲ့ဘရာဇီးတောင်ပံကစားသမားရဲ့အေဂျင်ဟောင်းဖြစ်သူကတော့ပဲရစ်စိန့်ဂျာမိန်အသင်းနဲ့သူချန်ပီယံလိဖလာကြားတဲ့အထိအသင်းမှာဆက်နေသွားဖို့ရှိတယ်လို့ဆိုထားပေမဲ့လေနောက်ဆုံးထွက်နေတဲ့သတင်းတွေအရာနေမာဟာ PSG ကိုလမ်းခွဲဖို့ထိစဉ်းစားလာပြီလို့ဆိုထားပါတယ်။ Inter Milan အသင်းကတော့ Paulo Dybala ကိုအပိသက်ခေါ်နိုင်ဖို့ကြိုးပမ်းမှုကဒါတွေးအေးသွားတဲ့သဘောမျိုးရှိတယ်။အဓိကကတော့ Lukaku ကိုသူတို့ခေါ်လိုက်တဲ့အချိန်တကယ်လို့များဒါ Lautaro Martinez ထွက်မှာပဲ Paulo Dybala ကိုခေါ်ဖို့ရှိတဲ့အချိန်ရုတ်ကန်ပြိုင်ပွဲဖြစ်တဲ့ AC Milan အသင်းကတော့ခေါ်ဖို့ကြိုးပမ်းနေတယ်။ဒါပေမဲ့ Dybala ရဲ့လောက်ခလာစာကိုရှော့ချဖို့အလိုရှိနေတယ်။ Paulo Dybala ကအီတလီရဲ့မီဒီယာတွေရဲ့အဆိုအရဂျူဗန်တက်ကထွက်ခွာဖို့ဆုံးဖြတ်ချက်တောင်မှသူမှားခဲ့တယ်လို့ဒါသတင်းတွေလည်းတက်နေတယ်။တစ်ချိန်တည်းမှာပဲဒါပဲရစ်စိန့်ဂျာမိန်အသင်းရဲ့တောင်ပံကစားသမားအန်ဂယ်ဒီမာရီယာကဂျူဗန်တက်အသင်းကိုပြောင်းရွှေ့တော့မှာဖြစ်ပါတယ်။ဒီဂျွန်လ30ရက်နေ့မှာစာချုပ်သက်တမ်းကုန်မဲ့အန်ဂယ်ဒီမာရီယာကအစောပိုင်းတုန်းကဘာဆိုနာကိုပြောင်းမယ်လို့သတင်းထွက်ခဲ့ပေမဲ့လေဘာဆိုနာဘက်ကတရားဝင်ကန့်လန့်ထားခြင်းမရှိတဲ့အတွက်နောက်ဆုံးမှတော့ဒါဂျူဗန်တက်နဲ့တစ်နှစ်စာချုပ်ချုပ်ဆိုမှာဖြစ်ပြီးတော့လောကလာစာကတနည်းကိုယူရို9တန်းထိရရှိမှာဖြစ်တယ်။ဒါလာကစတာဒီလိုစပေါ်ရဲ့အဆိုအရဒါဂျူဗန်တက်စ်ကဖောဖောပါနဲ့အန်ဂယ်ဒီမာရီယာနှစ်ယောက်ကိုခေါ်ယူနိုင်မှာလည်းဖြစ်တယ်။ဒါလာဇီယိုအသင်းရဲ့နီးပြားမူရီစီယိုဆာရီကသူတို့အသင်းဘက်ကချယ်ဆီကွင်းလေကစားမှာရူဘင်လော့တချီကိုခေါ်ယူခြင်းဖို့ကြိုးပမ်းလျက်ရှိတယ်။စောပိုင်းတတိယနေရာချယ်ဆီကလော့တချီကိုအလိုက်ပေးပြီးမီလန်ကိုဗစ်ဆာဗစ်ကိုခေါ်ယူမယ်လို့သတင်းတွေထွက်ပေမဲ့မော်ရီစီယိုဆာရီကတော့သူ့ရဲ့အဓိကကွင်းလက်ကစားမကိုထွက်ခွာခွင့်ပေးမှာမဟုတ်ပဲလော့တက်ချီကိုသာခေါ်ယူသွားဖို့အဓိကကြိုးပမ်းမယ်လို့ဆိုပါတယ်။ဒါရိုမာသင်းရဲ့နီးပြဂျိုဆေမော်ရီညိုကတော့ပြီးခဲ့တဲ့ရာသီမှာရိုမာနဲ့အောင်မြင်မှုရရှိခဲ့လို့ဒီနှစ်ရာသီမှာနောက်ထပ်ဆူပလာတစ်ခုရရှိဖို့ပြင်မှတ်ထားနေတယ်လို့ဆိုတဲ့ကလပ်သင်းကအသင်းအတွက်ပြင်ဆင်မှုတွေအများကြီးပြုလုပ်ပေးဖို့မျှော်လင့်ထားသလိုရိုမာရဲ့ project အတွက်ရိုမော်ရီညိုကဒီသင်းမှာဆက်ရှိမှာဖြစ်လို့အခြားသောကမ်းလှမ်းမှုတွေရှိနေအောင်ပါရိုမာသင်းမှာပဲအောင်မြင်မှုထပ်ရဖို့သူဘက်ကဂျူပန်သွားမယ်လို့ခရီးပေးထားပါတယ်ဒါရီကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားချက်ပါအားလုံးကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်